ยารณะเตยยารณะตังกายารณะมีบาศีอาตมารุอายโยติอัญญะโลเลสงฆ์ชิกุปูโซมุญโญมันละยอกโตจอตอปุโซวันตะปะนามะศีรณะตะดาปัญญาวริยะโตจอมิโลอโลชะตองตะอาตอมะโอมะติเยเนตอนิพพานตอละกอง ဒုက္ခခတ်သိချုပ်ခြင်းရာပြတ်တော်နိဗ္ဗာန်တော်၎င်းတထောင်၅၀၀ကိရတရွဲ့ချုပ်ရာခြင်းကသင်္ခါပြတ်တော်နိဗ္ဗာန်တော်၎င်းဒီမီရခုအာထုတ်ဆက်ဖြစ်တော်ဥပဒနာဉာဏ်သည်နေမြန်စွာမြန်သောကျေးဇူးပြုနိဗ္ဗာန်တော်မျက်မှောက်ပြုလို့နိုင်ကြသည်ဖြစ်စေ ဘုလနှစ်ဖြာတစ်ခေါက် နမောတတ္တဗုဒ္ဓါသာလောသမ္မာသမ္ဗုဒ္ဓါသာ
Namo Tathā Bhagavato Arahato Sammā Sambuddhassa. Tiya nāre, tiya āthukta, tiya lēlāre sura. Mīmī khanāma shīre tiya adhīnyāne thaitvāpa lūre, no? Shīre tiya āvne dvāra dāyāvya pōlāre khanā ngāpa hujyōra, no? Ayo, tra, yu, ba, yu, da, da, yu, ga, da, yu, ya, da, yu, pa, da, ba, yu, da, ma, yu, bo. Dwara, tra, mi, si, a, ji, na, a, ji, na, kong, ji, li, a, ji, po, ji, ma, no, a, ji, bo. Yu, na, ku, te, da, sa, ya, wu, ya, ma, po. Na, a, ji, si, ro, a, ta, ma, te, na. Ja, di, sa, ma, po, na. Ta, we, ni, a, te, ja, di, lo, che, ka, na. ငါပြည့်သူနဲ့သာဇာတဖြစ်တဲ့ဝေရဏတေညာစေရဏမပါဘူး။အတန်လို့ခံစားတာငါလားဝေရဏ။လူလားဝေရဏ။ဝေရဏ။နဲ့လားဝေရဏ။ဝေရဏ။ယမလားဝေရဏ။ဝေရဏ။အတန်လို့မှတ်တာလူနဲ့ဇမလားတေညာ။ဝေရဏတေညာ။ခံစားတဲ့ဥစ္စေဆိုတာမှတ်တော့သူငါလားစေရဏ။ ဝေရဏတေညာစေရဏသုံးခုပေါင်းတော့နာမိခန္ဓာလေးပါးမကြည့်ဘူး။ဣလေးပါးပြည့်စုံမှကြားကြည့်ရဖြစ်တာနော်။ဣလေးပါးပြည့်စုံမှကြားကြည့်ရဖြစ်တာနော်။လူတက်ဗမာလာနာမိခန္ဓာလေးပါး။အတန်ကလူဟုတ်ကြလား။အတန်ကလူဟုတ်ကြလား။အာနာဖွဲ့စီတော့ယူပိခန္ဓာမြတ်။နာမိခန္ဓာလေးပါးနဲ့ယူပိခန္ဓာပေါင်း။ ကနာမှာပေါ်တာနော်လူလားခန္ဓာငါးပါးနဲ့လားခန္ဓာငါးပါးမြမလားခန္ဓာငါးပါးအဲ့ဒီခန္ဓာသိုံလို့တရားနာတာပေါ့တရားတိုင်းတဲ့အရိယပဒ၄ပါးသွားခြင်းရခြင်းထိုင်ခြင်းလျောင်းခြင်းအရိယပဒ၄ပါးနော်လူရင်းကထိုင်တာအတိပါလားခန္ဓာတိဖို့တိပါ ရက်တာအတိကာလခန္ဓာတိဖို့တိပါမှန်ပါဘုရားလျောင်းတာအတိကာလခန္ဓာတိဖို့တိပါမှန်ပါဘုရားတွားတာအတိကာလခန္ဓာတိဖို့တိပါမှန်ပါဘုရားခန္ဓာတိမှာတေကာတိတိပြုတ်မှာနော်မှန်ပါဘုရားအဲ့ဒါလွဲအဖြစ်ကြီးပေါ့မြင်ဆဲလူလက်ဇမလာခန္ဓာငါးပါမှန်ပါဘုရားကြားဆဲပြုတ်တာတိုင်ပြီလာခန္ဓာငါးပါ ခန္ဓာငါးပါးပြောင်မြတ်တည်ကြတယ်နော်မှန်ပါဘုရားအဲ့လိုစိတ်ဖို့မကောင်းလားမှန်ပါဘုရားနိုင်ခန္ဓာလို့သိရင်ကိုယ်ထင်းနဲ့လူနဲ့ဇမတွေ့သေးရနော်မတွေ့ပါဘူးမတွေ့တာရှိလို့လားမရှိလို့လားမရှိသေးတာတိတိပြုတ်တာပေါ့မှန်ပါဘုရားဒီခန္ဓာငါးပါးကမြင်ပြီးရမပြင်းလားမြင်ပါဘူးကြားပြီးမပြင်းလားမြင်ပါဘူးအပြည့်ကိုသိတော့ခိုင်နေမြဲတယ်လို့ယုံမလား အပြည့်ကိုသိတော့ခိုင်နေမြဲတယ်တသရာတိတိမပြုံးဘူးမပြုံးပါဘူးနောက်ခန္ဓာအစားထိုးတာသိတော့ဘဝပြည့်တယ်လို့ယုံဘူးမပြုံးပါဘူးအုပ်စေတာအယုံမပြုံးဘူးမပြုံးပါဘူးခန္ဓာ၅ပါးခန္ဓာ၅ပါးမသိတက်ခါတိတိပြုံးတယ်နော်မပြုံးပါဘူးတသရာတိတိအုပ်စေတဲ့တက်ခါတိတိပြုံးသောတာပန်မို့မပြုံးပါဘူးသောတာပန်ဖြစ်ချမ်းသာရှိကိုရပြီနော်မပြုံးပါဘူးမလောက်ထိချမ်းသာတယ်လဲစိတ်ဖို့မကောင်း ဘာမှကြည့်တပီလုံးမရှိတဲ့ရှင်ကိုကြောက်တမ်းပရမရဆိုင်စပါးတပီလုံးရှိတဲ့ပြည့်စည်နဲ့တမိတ်တခေါ်ရတဲ့အတိဉာဏ်နဲ့ရှင်းနေပါမယ်တပီလုံးရှိတဲ့ပြည့်စည်ကမအုံတက်နေရဘူးမနာအောင်တက်နေရလားမသိအောင်တက်နေရလားအိုနာတယ်မလွတ်ဘူးနော်အပေကစိတ်ချပါဘူးတမိတ်တခေါ်ရတဲ့အတိဉာဏ်ကအပေကလွတ်ရလွတ်ရမနေလား ရှိပြီးတော့ကျိုးသာသောတာပန်ကသရာကသရာကအနာကအနာယံကိစ္စပြီးနေတယ်နော်မှန်ပါဘုရားအဲတရားတိဖို့နံပါတ်၄စာဝနိစာဖို့နံပါတ်၄တော့ပြန်ကြံကြည့်စူးကြအေကမှာပိုင်းကြမောဆရာတော်ပြကြည့်မဟုတ်ဘူးလားဟုတ်ပါဘူးတရားတိဖို့အရေးကြီးတယ်ကွနော်မှန်ပါဘုရားတရားမသိဖိနဲ့သေသွားမယ်ဆိုရင်သီရိဓမ္မတော့ကမင်းကြီးတို့ကိုကြည့်နော်မှန်ပါဘုရားဒါနာဘက်ကရှာရှာသီလဘက်ကရှာရှာတယ်နော် တိရကဆေဝကြီးဝင်မဖြစ်ဘူးလားသူလှူခဲ့တန်းခဲ့တဲ့ဒါတော့ကိုလည်းသတိမရထိမ့်သိမ့်ခဲ့တဲ့သီလလည်းသတိမရဘူးနော်မှန်ပါဘူး
မောဟဥစည်းလိုဝင်ကြတော့အပယ်လေးတော့မှာဆယ်ကြီးဝင်ဖြစ်တာကွာကြာမှန်ပါဗျာတဲ့သမမျက်ရှင်ပြတဲ့နာကတရားအကြီးလားတရားထွက်တာဧသပတ္တရဟန်းနော်မှန်ပါဗျာအနှစ်နှစ်သောင်းပေါ့မှန်ပါဗျာတနည်းတနည်းဒီကျုံဆောင်ဆန့်ကန်ကြွားသွားတယ်နော်မှန်ပါဗျာပင်ကိုနည်းနည်းကြွားရတာကိုမှန်ပါဗျာအဲ့လိုကြွားသွားတဲ့ခါကျတော့ရေကတိုးလေနီကပုတ်ဘုဒ္ဓေကထခေမှောက်မှာသူတို့ကမ်းပြီးရမ်းတော့ပိတ်ပိလေးကြင်ပြီးပြက်ပါလာတာပေါ့မှန်ပါဘုရားတေးမွားတော့အပက်လေးကွယ်နော်မှန်ပါဘုရားလေဘုရားရှင်းကြည့်လို့ယဟန်ကတပါးပါမပြေဘူးပေါ့မှန်ပါဘုရားဒေသနာမကြလိုက်ရဘူးကြားမှန်ပါဘုရား၄၅၆လကြားတဲ့ကမကြမ်းမှဖြစ်လာခဲ့တယ်နော်မှန်ပါဘုရားရှင်းလိုက်တော့သူ့ဝေဒနာပြန်ရှိစစ်တာပေါ့မှန်ပါဘုရားတေးဝေဒနာတော့မဆုတ်တော့ဘူးနော်ဧဝရဏနဲ့ခန္ဓာဇက်တင်းတော့မှာမှန်ပါဗျာငါဖအပြစ်တွေရှိတယ်သူ့ကိုယ်သူတိလောက်ကိုမရှိဘူးလားမှန်ပါဗျာစွမ်းကံကြွတော့တော့ပင်းကိုလေဘောကကဲတစ်ကိုရဲကြည့်တော့ပိတ်ဖိလေးကံပြက်ပါလာတာနော်မှန်ပါအဲ့ဒါသူ့စိတ်ထဲမှာတန်ပြရဝင်ပြီးတော့မနေဘူးလားမနေပါဘူးကိုယ်ကုသနိရဏဝင်လာတာနော်မှန်ပါအဲ့တဲ့ရှင်ကဝင်ရင်ချုပ်တော့ကိင္ကမြစ်ထဲမှာပင်းကိုလျော်ကြည့်တဲ့ငကားကြီးဖြစ်တာပေါ့ဧရကပတ္တနကအနှစ်နှစ်သောင်းအထုတ်တာလည်းစိတ်မချဘူးနော်တေဂါရီတိပြုံးမှာစိတ်ချရည်ကြာတေဂါရီစိတ်ချရတဲ့အေကူလီမာလာကြီးကတည်တင်မကန်လားလူတက်ရောက်ကြာရင်နော်မြက်ဆွေဖြတ်နေတွေ့သစ္စာတာခန္ဓာတပိစ္ဆာတို့ပတ္တိယကိုကြားရနာတော့ဓမိတဖို့မရနော်လူတက်သေးတယ်လားရှေ့ပြီးတော့ကျိုးသားတော့သောတာပန်ကသရဂံသရဂံအနာဂံရန်ခိစ္စပြီးမသွားလဲသူပြုတဲ့အခုသူကအကျိုးပေးခွင့်ရသေးရဲ့အကုန်လုံးဟောတိကံဖြစ်သွားတယ်နော်အင်ကုလေမာလာကတည်တည်ခံနေတဲ့ခါတိတိပြောမှစိတ်ချရတယ်ကွယ်နော်တဲ့ခါရတဲ့ခါရဖေတရားလည်းလည်းဖြည့်စစ်ပုံမကောင်းခန္ဓာငါးပါးတဲ့ခါရလို့မောဘူးလားနေလာရနော်အဲ့ဒီခန္ဓာတိမှစိတ်ချရတယ်ကြာအဲ့ဒီခန္ဓာကိုနှုံးသွင်းမှားလို့တက္ကတိတိပြစ်တာပေါ့မှန်ပါခန္ဓာကိုခန္ဓာမှန်းသိတက္ကတိတိကျုပ်တယ်နော်မှန်ပါမရသေးတဲ့ပုဂ္ဂိုလ်ရတော့ရပိတာပုံလုံးကိစ္စပြီးအောင်မျက်စိပေါက်ကဆမနောဒွါရတိမှန်မှန်လေးခန္ဓာဖွဲ့ကြThank you.
၆ ద్వార ခန္ဓာဖွဲ့ကြည့်တော့လူစားစားနဲ့အစားစားဓမ္မအစားစားတိရိစ္ဆာန်အစားစားပြိတ္တာအတူတကေအစားစားတွေ့လားခန္ဓာ၅ပါးတွေ့လားလူနဲ့ဓမ္မတက်တော့မတွေ့တာရှိလို့လားမရှိလို့မရှိပါဘူးမရှိရင်လူဆိုနဲ့ဆိုပြမဆိုဆွဲကြလို့သိတယ်နော် တွေ့တယ်တရားကလူနဲ့ဓမ္မလားခန္ဓာ၅ပါး
ီခန္ဓာ၅ပါးပဲပုံပဲနေရှိလာလက်ရှိသေးဖို့မကောင်းဘူး။အယူပဲခန္ဓာပဲသဘောရှိလားလဲ။ဝေဒနာခန္ဓာပဲသဘောရှိလားလဲ။ကိညာခန္ဓာပဲသဘောရှိလားလဲ။သင်္ခါရခန္ဓာပဲသဘောရှိလားလဲ။ဝိညာဉ်နဲ့ခန္ဓာဖက်သဘောရှိတယ်နော်ဤခန္ဓာ၅ပါးကမြင်ပြီးရင်ပြက်ကြားပြီးရင်ပြက်နားပြီးရင်ပြက်စားပြီးရင်ပြက်ကြည့်ပြီးရင်ပြက်သိပြီးရင်ပြေဆိုတော့ခန္ဓာ၅ပါးတွေ့တယ်လားမရှိတာတွေ့တယ်မရှိရင်ဘယ်လိုဆွဲမလဲလူနဲ့ဓမ္မတတ်တော်ကအစကဒီလိုမရှိချောင်းဆွဲပြန်လို့သိတယ်နော်ရှိတယ်ဆိုတဲ့ခန္ဓာကဖြစ်ပြီးတော့မပြည့်ဘူး။အစွဲခံရဲ့လား။သူတို့ဆိုတဲ့ကာတိတုပြုတ်တာပေါ့။တဲ့ကာတိတုပြုတ်တဲ့ပုဂ္ဂိုလ်ကာယကံနဲ့ပတ်သက်တဲ့အကုသို့ဝစီကံနဲ့ပတ်သက်တဲ့အကုသို့မနောကံနဲ့ပတ်သက်တဲ့အကုသို့ပြုတ်မလား။မပြုတ်ရှေးစားတော့သမလို့တဲ့တဲ့ကုံကာမိတုမှုသံမိစ္ဆာကိစ္စကမှတ်ပါတော့တာပဲလေကွယ်။တော်တာပဲဖြစ်မှချမ်းသာစွာရပြီနော်ရှေ့ပြီးတော့ကြိုးစားမယ်ဆိုတရားကအနာကရပ်ကူစားပြီးနေတာပေါ့ဘယ်လောက်များအားရစရာကောင်းတယ်လဲနော်အဲ့ဒီခန္ဓာတိဖို့လူတွေကွယ်ကြားရတာခန္ဓာတိအနုစာတွေ့တော့မှာနော်ခန္ဓာတိဖို့အတိခန္ဓာမတိအနုစာကြတွေ့နေမှာမလားအဲ့လိုလေလက်လာဖို့လူတွေကွယ်ကြားရတာဒါသဘောပေါက်ဖို့လူတွေနော်ဒါကြောင့်မြင်တာကိုတင်ညာပုံတဲ့တင်ညာကိုတင်ငါရှင်းမှတင်ငါပြိမဲ့မြင်တာကရှင်းတဲ့ကိုမြင်တာတင်ညာကမင်းတပည့်တင်ညာကမင်းသားပေါ့စစ်စစ်ဘုံမကောင်းလားမင်းတပည့်ထင်လို့ဘုရားပေးတဲ့ဉာဏ်လေးနဲ့ကြံကြကြည့်နော်မင်းတပည့်တွေ့မလားပူရာဧရာတွေ့ပူရာတေဇောတန်နော်အေးရာတိဇောတန်နော်ပူရာဥဏ္ဏတိဇောပေါ့အေးရာတိတတိဇောပေါ့ပူရေအေးရေလို့သိတာသူမလားကာယဝင်ကာယဝင်ရင်ကနံတရားမရပူရာအေးရာကယုတ်တရားမရနောက်နှစ်ပါးပေါ့မင်းတိပိလာနေနေရောဟောနံယုတ်ပဲတွေ့တယ်နော်ဒါကြောင့်မလို့တင်ကရှင်းဖို့လိုတာဟုတ်ကွယ်မြောက်တွေ့တကမေးသမီးတွေ့သေးရဲ့မတွေ့ပါဘူး။အာဖြစ်လို့မတွေ့တာနဲ့မရှိလို့တွေ့တာကမြောက်ပဲတွေ့တယ်နော်။မှန်ပါဗျာ။တွေ့တာကအမှန်ရွတ်မှာပေါ့။မှန်ပါဗျာ။အမှန်တည်းတော့အမှားမပြောင်းလား။မှန်ပါဗျာ။အဲ့ဒါလွင့်ချက်ကွယ်နော်။မှန်ပါဗျာ။ဒီညာရောက်ကျူဆန်းအောင်ထုတ်ကုန်လို့လေ။မှန်ပါဗျာ။ဒီမှာပြင်နေတာနော်။မှန်ပါဗျာ။မသိပြင်နေမှမလား။မပြင်နေပါဘူး။တစ္ဆာတိဖို့လိုတယ်နော်။မရသေးတဲ့ပုဂ္ဂိုလ်ရလို့ရပြီသားလို့သစ္စာသစ္စာဖွဲ့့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 ့
သစ္စာလေးပါတိမသောတာပန်သစ္စာလေးပါတိမသရာဂံသစ္စာလေးပါတိမအနာဂံသစ္စာလေးပါတိမရမ်းတာနော်မှန်ပါပါဘုရားသစ္စာလေးပါကိုမသိရင်သောတာပန်ဖြစ်ပါမှာမဖြစ်ပါဘူးဘုရားသောတာပန်မဖြစ်ဘုရားရမ်းတာဖြစ်ပါမှာမဖြစ်ပါဘူးဘုရားသောတာပန်ကစရတယ်နော်မှန်ပါဘုရားသစ္စာလေးပါကိုမသိတော့ဘုရားခန္ဓာ၅ပါးကိုမသိတော့ခန္ဓာ၅ပါးတပါးပါးပေါ်မှာလူနဲ့သမတက်သွားလို့နှလုံးသွင်းမှားတာဝိညာဉ်ပါဗျာနှလုံးသွင်းမှားတော့လူချင်းတာဘယ်လိုလဲဝိညာဉ်ပါဗျာမရရင်မหนีဘူးလို့စွဲလန်းတာဝိညာဉ်ပါဗျာအဝိဇ္ဇတနာဥပါဒံဤ၃ခုသစ္စာဖွဲ့တော့ပါသစ္စာဝိညာဉ်ပါဗျာလူလားသမုဒယသစ္စာဝိညာဉ်ပါဗျာနဲ့လားသမုဒယသစ္စာဇမ္မာလားသမုဒိယသစ္စာသမုဒိယသစ္စာပါဗျာ။ဒါဤသမိဒိယလားသမုဒိယသစ္စာသမုဒိယသစ္စာပါဗျာ။သမုဒိယသစ္စာလို့တိတာသူမာလားမေကသစ္စာမေကသစ္စာတိတာနော်သမုဒိယအကြောင်းရှိတဲ့မြတ်အကျိုးခံတာမပေါ်တော့ပေါ်ပါဗျာ။ပေါ်ရတာလူလားခန္ဓာငါးပါးပါဗျာ။နဲ့လားခန္ဓာငါးပါးပါဗျာ။ဇမ္မာလားခန္ဓာငါးပါးပါခန္ဓာရတဲ့ပုဂ္ဂိုလ်ဟုတဲ့အိုနာတိလွတ်ကြတယ်မှန်ပါပါဘုရား။ဒါသစ္စာလေသစ္စာပါဘုရား။လူချမ်းသာလားဒုက္ခသစ္စာသစ္စာပါဘုရား။နတ်ချမ်းသာလားဒုက္ခသစ္စာသစ္စာပါဘုရား။ယမချမ်းသာလားဒုက္ခသစ္စာသစ္စာပါဘုရား။ဒုက္ခသစ္စာလို့အမှန်ပန်းချသည့်တမာတိတိလို့မဟုတ်ဘူးလားမှန်ပါပါဘုရား။လူချမ်းသာနတ်ချမ်းသာယမချမ်းနှလုံးသွင်းမှားတယ်မိစ္ဆာတိတိမကြုံလားအမှန်တည်းတော့အမှားမကြောက်ဘူး။အဲ့ဒါလည်းအခြေွယ်နော်။မှန်ပါဗျာ။မိစ္ဆာတိတိချုပ်တဏှာလာအောင်မလား။မှန်ပါဗျာ။ဥပါဒံလာအောင်မလား။မှန်ပါဗျာ။ကံလာအောင်မလား။မှန်ပါဗျာ။ရိစ္ဆသမုပ္ပတ်သုံးရုပ်ပြတ်တာပေါ့။မှန်ပါဗျာ။ကန္နာပြိစ္ဆသုပ္ပတ်ဥပါဒံပြိစ္ဆသုပ္ပတ်ကံပြိစ္ဆသုပ္ပတ်သုံးရုပ်ပြတ်တော့နောက်ခန္ဓာစက်မသိလား။မှန်ပါဗျာ။နိရောဓလို့မဟုတ်ဘူးလား။မှန်ပါဗျာ။ဒါလည်းအခြေတည်နော်။ဣတိတာချုပ်ဖို့လိုတာပေါ့မှန်ပါဘူးအန္တာချုပ်ဖို့လိုတာပေါ့မှန်ပါဘူးဣနုကုချုပ်တာနိဗ္ဗာန်မှန်ပါဘူးအဲ့လိုလေ့လာဖို့မကောင်းတော့မှန်ပါဘူးပညာရောက်စူးစမ်းအထုတ်ကြနော်မှန်ပါဘူးသိမှပြင်နေတာမှန်ပါဘူးမသိပြင်နေမှမလားမှန်ပါဘူးလွင့်ချက်ကတိတိကျုပ်ဖို့အရေးကြီးတယ်ကွမှန်ပါဘူးစဉ်းစားဖို့မကောင်းလားမှန်ပါဘူးတဲ့တကမကြောက်စူးကြဘူးထမယ်နော်ဥပမာအပြည့်တိတိဖြုတ်တကမှာဥပမာလူတွေကြားလေ။နှီးတဲ့ကောင်းကောင်းတောင်းရဲ့ကောင်းကောင်းပေါ့နော်။တောင်းတလုံးစာနှီးလေးကိုပုံထားလိုက်တာပေါ့။ဘေးကရဲ့ကြည့်တဲ့လူက၄၅ခွန်ရောက်နော်။ရေလေးချမ်းလို့၅မိနစ်လောက်ကြာတဲ့အခါဆိုးပြီးတော့ပျော့ပြင်းပြင်းဖြစ်မလာဘူးလား။ဖြစ်ပါဘူးဗျာ။အဲ့ဒီကပုံသွင်းလို့ရပြီနော်။ပုံသွင်းပြီးတော့ကြည့်တော့၃ချောင်းမှ၄ချောင်းချ၄ချောင်းမှ၃ချောင်းချလိုက်ပေါ့။နိုင်ဦးတော့ကြတော့တောင်းတလုံးပြီးမသွားဘူး။နှီးတွေ့တယ်လားတောင်းတွေ့တယ်လား။တောင်းတွေ့တယ်နော်။တောင်းကစုပုံထားပုံမှာပေါ်ကနှီးရပယ်ရှင်ရောက်သွားတယ်လေလို့မင်းဘယ်လိုပြောမလဲ။ဟင်စင်သာတကယ်ဆိုရင်တွေ့ရမှာအခုတောင်းပဲတွေ့တယ်နှိမတွေ့ဘူးကြွကြရအောင်နေလာဖို့နော်တဲတကအဲ့ဒီတောင်းကိုအစတက်တယ်ညအကုန်လုံးပြန်ဖြုတ်ကြည့်နော်ဖြုတ်ကြည့်တာအကုန်လုံးဖြုတ်သွားပြီဆိုတော့ကတောင်းတွေ့တယ်လားနှိတွေ့လားနှိတွေ့ပါဘူးတောင်းကလည်းဖေးရောက်သွားတယ်လေရှင်းလားနော်တောင်းဆိုတာသမုတ်ရှိခွဲနှိဆိုတာသမုတ်ရှိခွဲနော်အစကတည်းကရှိတာမဟုတ်ဘူးနာမပြင်းဉာဏ်တောင်းဆိုတာနာမပြင်းဉာဏ်เนาะနှီးဆိုတာနာမပြင်းဉာဏ်เนาะမျက်စိနဲ့ကြည့်တကနှီးကိုမြင်မလားအရှင်းကိုမြင်လားတောင်းကိုမြင်မလားအရှင်းကိုမြင်လားနှီးခြင်းလို့ကံစားကြည့်နှီးတွေ့မလားမာတာတွေ့တောင်းခြင်းလို့ကံစားကြည့်တောင်းတွေ့မလားမာတာတွေ့မာရလို့တိတာသူမာလားကာယဝင်ကာယဝင်ဉာဏ်ကနိုင်တရားမရမာရကယုတ်တရားမရနောင်နှစ်ပါးပေါ့
Tong la nai ni yo. Di la nai ni yo. Adi neo ba ma ta lu ba za bi tin za bi do. Di lo ma do mo khu la. Tong lo ma kho bu la. Na do mo shi a kho shi no. Te ge twi da ga tong la nai ni yo. Di la nai ni yo. A shi wo ji si si bo ma gong la. Ma shi da mien de de lo ma jo bu la. ต้องมาชื่อแต่เตียหุกันน่ะครับนี่ก็ชื่อแต่เตียหุกันน่ะครับไม่ชื่อเองพุทธรู้ซวยมาเลยครับเอ้อถ้าไม่ชื่อตะติอูรู้มาเปโหอ่ะนะครับต้องไม่ชื่อซวยเสียรู้ติอ่ะนะครับนี่ไม่ชื่อซวยเสียรู้ติอ่ะนะครับแต่หลุเทนโลพระพี่ได้ญาณนี่เนี่ยกังซัดจิเนาะครับสัญญาก็ชี้ๆชี้ๆก็สัญญาอนุโลมปุรุโลมบ่ครับเอ้อกังซัดจิน่ะมาดาไม่ตื่นน่ะ ပြောတာမတွေ့နော်ပြောတာပဲမာတာပထွေနော်ပြောတာပထွေနော်မာတယ်လို့ပြောတယ်လို့သိတာသူကလားကာယဝင်ကာယဝင်ကနန်တရားမရမာတာပြောတာကယုတ်တရားမရနောင်နှစ်ပါးပေါ့လူလားနန်နေနန်နေပါဗျာနဲ့လားနန်နေနန်နေပါဗျာမြမာလားနန်နေနန်နေပါဗျာကဲတော့ပဲတွေ့တယ်နော်လူလည်းမတွေ့နဲ့လည်းမတွေ့ပြမလည်းမတွေ့ဘာဖြစ်လို့မတွေ့တာလဲအဲ့ဒါမရှိတာကိုသိစေချင်တာကွယ်မရှိတာကိုဖယ်လို့လုပ်ဆွဲမလဲဆွဲရကွမရှိတာကဲဆွဲဖို့ရလူသေးတယ်နော်နန်ရုပ်ကိုဆွဲကြည့်လိုက်နော်ရုပ်တရားကြီးကဖောက်ပြန်ပြီးတော့မပြည့်နန်တရားကတီးပြီးတော့မပြည့်ကဲနန်ဥတွေ့တာလားမရှိတာတွေ့မရှိတာအနိစ္စတော့မဟုတ်ဘူးလား ตีดาเมฆก็ไม่ออกล่ะอสวยขันเห็นล่ะครับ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 
အဲ့ဒီခါကျတော့အတိတ်ကိုဆောင်ကြည့်တော့ငါးဝါချားတော့ငါတဲ့ကြီးအုပ်ထုတ်တယ်မင်းဖြစ်တယ်ဘူးလေကြားလားဆုရပိုင်းကလည်းမင်းဖြစ်တော့ငါတန်ခမ်းလှည့်နေသွားတဲ့ခါတော့တော်တဲ့ခါကျရာသူကတကူးကဆုံးပါတော့တဲ့တွေကတော်တော်ကျွေးနေတာပေါ့ပူလို့အဲ့လွန်အေးအဝါသာကောင်းတဲ့သိပ်ပါအောင်မှနာလို့ချွေးတွေထွက်တဲ့ခါမှာ အဲ့ကြတဲ့လက်ကံဝါရီထုတ်ကြည့်လို့ဖွေးဖွေးလေးပေါ့နော်ချွေးတွေတုတ်ကြည့်တော့ညက်ပြီးတော့မသွားလားသွားပါဘူးဟောတက်ပြီးသင်္ခါရအနိစ္စာပေါ့သွားပါဘူးဖေတရားပါမမြဲပါလားတဲ့နော်သွားပါဘူးအဲ့ဒါသမှုရိအနိစ္စကိုကွယ်သွားပါဘူးစေတ္တဘုံမကောင်းလားသွားပါဘူးဖေတရားပါမမြဲဘူးပေါ့နော်အဲ့ဒါအတိတ်ဆောင်ပြီးတော့ကံဖြန့်ပေးသူပေါက်တော့မှာပေါ့သွားပါဘူးအဲ့ဒီခါကျမှလက်ကံဝါရီမျက်စံဖြတ်က
ยูเป็ดขันธ์อติเสยပြီးတော့ကြည့်တဲ့ကပထွေးတဲ့အာဘောတဲ့တေဇောတဲ့ဝါယောတဲ့ဘောပထွေးကမာတဲ့သဘောပြောတဲ့သဘောပေါ့နော်အာဘောကဖွဲ့စည်းတဲ့သဘောယူစည်းတဲ့သဘောပေါ့တေဇောကပူတဲ့သဘောအေးတဲ့သဘောပေါ့မာဘောကထောက်ခံတဲ့သဘောလှုပ်ရှားတဲ့သဘောပေါ့လူနဲ့မြန်မာလားတဲ့ကြည်လေးပါတဲ့ကြည်လေးပါမြို့ရွာတန်းကြီးလားတဲ့ကြည်လေးပါတဲ့ကြည်လေးပါ ແລະជីເລວ່າຊິແດງເງເລວ່າບໍ່ຊິບໍ່ເນາະວັນນະກັນນະຍະຕາອໍຊາເນາະແມ່ນວັນນະກັນນະຍະຕາອໍຊາຊິແດງជីແດງເງເລວ່າບໍ່ແມ່ນເອດແດງເງເລວ່າມາບໍ່ວັນນະອະຊິນແດ່ຊຸລາແດງជីເລວ່າເພດັກກໍຫມີລຸຜິດດາແລ້ວຊິເຕບໍ່ມາກ້ອງລະແມ່ນອີ່ຫຍັງຊິນອະເລຊຸລາເຕໂຊແດງກໍຫມີພິດດາແລ້ວ เนี่ยแต่กะอแน่นี่เป็ดตระกะแดกี้เล็บไปแต่กูมีผิดอะไรสิเสบบ่มากล่ะครับปั้นตะเรียนเหลียญชิ้นส่องโกกวยวาออดะกูมีผิดอะไรเนาะครับวาออดะไม่ใช่ม้วยเลยเนี่ยตีหนิบ่ครับวาออดะกูมีผิดอะไรจ้าเหลียญเนี่ยเป็ดโชชิ้นแซ่ยาตาชอกบ่มีกูล่ะครับเอ็ดนี่ยาตาชอกบ่ฮะแดกี้เล็บไปแต่มีผิดอะไรสิเสบบ่มากล่ะครับอาบ่ได้กูมีผิดอะไร ชาวเล่นน่ะกันแท้จิแม่นรู้ติยะเนาะไม่รู้ครับตะเจ้ากันแท้จิโชรู้ติยะเนาะไม่รู้ครับไม่รู้ติกันแท้จิเสร็จรู้ติยะเนาะไม่รู้ครับชาญนี่จ้ะก็ไม่ติหนิปุล่ะไม่รู้ครับเสร็จสุดแล้วตะบอสิดาเนาะครับเออสิเสบบ่มองก้องล่ะครับอาบ่ได้หีเปียะเลยครับท่านน่ะก็ติยะเนี่ยจี้ตั้วล่ะอ้อษาแดะหล่อมองมุล่ะครับเอ้าตะปฏิเดกูหีเปียะเลยเนาะครับแดะจี้ก็4บ่บ่ แดกเงินก็4บาทบ่แดกเงินก็4บาทบ่ตะเนี่ยแต่แดกจี้ก็4ตัวบ่แดกเงินก็4บาทป้อเลยตัวแดกสิบ่ไม่อ่ะครับลูแน่จะมาละแดกสิบ่ครับนิ้วหยอดแต้งจีละแดกสิบ่ครับแดกสิบ่เฉยๆที่ตะกาอตันบ่พอล่ะพอครับนวะกระแลกุกุต้องยกเตียบ่ครับลูแน่จะมาละแดกโกบ่ครับนิ้วหยอดแต้งจีละแดกโกบ่ครับเอ้อรู้สิเสบบ่มองก้องล่ะ ไอ้นี่แต่กูว่าขันธ์พุทธะอยู่เป็ดขันธ์น่ะไม่อ่ะครับยุคนกูไต่ตั้งสัญญาวิญญาณมาปอนครับนาจีสิรอกะอตันไม่ได้ครับจ้าดิแต่มาปอนครับตัตติตาอตันโนจ้าดิล่ะตอดะวิญญาณเนี่ยเตียไม่อ่ะเนาะนาจีเนี่ยอตันก็ยกเตียไม่อ่ะเนวน่ะป่าบ่ครับเชื่อเล่นดอกขันธ์5บาเชื่อเล่นแน่นี่ยอสิเสบบ่มองก้องล่ะ လူထင်လို့သေးချာဘုရားပေးတဲ့ဉာဏ်နဲ့ကံစက်ကြည့်နော်။ဆံပြားကခြိသားခြိသားကဆံပြားပေါ့။မှန်ပါဗျာ။မာရာပြောတာမတွေ့လား။မတွေ့ပါဘူး။လူလားပထီတဲ့။မတွေ့ပါဘူး။မာရာပြောတယ်တိတာသူကလားကာယ။ကာယဝဉဏ်ကနန်တရားမရ။မာရာပြောတာကယုတ်တရားမရ။ဉာဏ်နဲ့ပါပေါ့။အဲ့လိုလေ့လာပေါ့မောင်ကောင်း။စဉ်းစားကြွယ်နော်။ เอ้ยอมมีอ่ะสุรบังก็เนี่ยเตียน่ะปริตัติโหมีတော့ดาบ่ลูทีนတော့พยาไปแล้ววุฒิสาเนี่ยมันเนี่ยแตกจีได้แล้วไม่แกล้งอ่ะปุ๊ลูกูเมียนน่ะละชิ้นก็เมียนลูรู้တော့ไม่ทีนปุ๊ล่ะชื่อเดี๋ยวก็ไม่อยู่ล่ะอะกูเมียนน่ะหลูละอศีลน่ะลูทีนแล้วเล่นเนี่ยปุ๊กจีแล้วไม่แกล้งลูตื่ดล่ะอตันอตันไม่ตื่ดเลยเนาะ လူထင်းလို့နဲကြည့်လို့မခိုင်းလားလူတွေ့ရလားအနဲ့တွေ့လူထင်းလို့ရှာလေးနဲ့ရဲ့ကြည့်လို့မခိုင်းလားရဲ့ကြည့်တာလူလားရတာလက်ငံပြပြတွေ့တာပေါ့ရှိသိပ်ဘုံမကောင်းလားဆံပြားကခြိပြားခြိပြားကဆံပြားအလူလုံးဘုလူလုံးလူထင်းလို့ဖျားပေးတဲ့ညံနေတဲ့ကံစက်ကြည့်နော်ပူတာမတွေ့လားတွေ့ပါဘူးတနည်းအားဖြင့်အေးတာမတွေ့ ปูราองค์ณดิซอบ่ปูราอีเรติดาตุมาละกายะปูราอีเรกะยกเตียเมียละปูราอีเรกะยกเตียเมียละแนวน่ะบ่บ่ลูลาแหนนี่แหนนี่บ่แน่ลาแหนนี่แหนนี่บ่จำมาลาแหนนี่แหนนี่บ่เชนากะหลูเนาะปูเรกะแหนยกบ่หลูผาผิดละบ่ตื่ดละไม่ใช่เห็นบ่รู้ซ้วยมะเนาะ เอเดเนี่ยย่อมจุษาอุทุบ่ครับอลุเสรีที่ไม่จุบล่ะจุบครับเนเสรีที่ไม่จุบครับจุบครับเจมาเสรีที่ไม่จุบครับ
ဒိဋ္ဌိပြုတ်ကိုအဓိကနော်ဒိဋ္ဌိပြုတ်ရင်မြမကြီးလူကဖန်ဆင်းတဲ့ထာဝရဘုရားဖန်ဆင်းတဲ့ပေသူလုံးနဲ့ဖန်ဆင်းတဲ့ယူဦးမလားမယူပါဘူးဝေစီကိစ္စမချုပ်လားမချုပ်ပါဘူးအာတဝဒိဋ္ဌာသောနဲ့ဥစ္စာသောချုပ်တယ်မှန်ပါဘူးနေတာဘောမကောင်းဘူးမှန်ပါဘူးဆက်ပြီးတော့ယူပိခန္ဓာကြဖောက်ပြန်ပြီးတော့မပြည့်ဘူးနေတရားလည်းတီးပြီးတော့မပြည့်ဘူးနေရှာနာအနေရှာအနိစ္စမငြိချင်းတရားဒီချမ်းသာတဲ့တရားလားရှင်းနေတယ်ရှင်းနေတရားဒုက္ခလောကမလားဒုက္ခဒီဒုက္ခတရားကိုပိုင်သူရှင်းလားတက်တော်လို့တို့လဲကလားအကျုပ်တို့ပါရလားအနတ္တာလို့မဟုတ်ဘူးလားအနိစ္စဒုက္ခအနတ္တာပဲတွေ့တယ်နော်အနှစ်သာတော့ရှိတယ်တရားဟုတ်ကဲ့လားအနိစ္စဒုက္ခအနတ္တာဆိုတော့ဖြစ်ပြေလို့မဟုတ်ဘူးလားအာသစ္စာနည်းဒုက္ခသစ္စာလို့အမှန်ပန်းချာသိဖို့မလိုဘူးလားမလိုပါဘူးအဲ့ဒါရတာဘုရားဉာဏ်ကွယ်ဒုတိယစေကျိုးသားကြည့်ဖြစ်ဖြစ်ပဲတွေ့မှာပေါ့မှန်ပါဘူးဘာသစ္စာလဲဒုတိယကြရတဲ့ခါကျတော့အတိဉာဏ်ကရည်နာပြီနော်မှန်ပါခန္ဓာကလွတ်ခြင်းနဲ့စိတ်တွေကြွခြင်းနဲ့စိတ်တွေပေါ်လားမှန်ပါဘူးလောကကြီးပြေမုံကြီးကိုသွားပြီနော်မှန်ပါအပြောဆိုအနေထိုင်တဲ့ခါတိုင်းနဲ့တူရဲ့လားမှန်ပါတင်းငွေ့ပြီးတော့မလာလားနိဗ္ဗာန်တဉဏ်ကွယ်မှန်ပါဗျာတရားဆက်ပြီးတော့ကြိုးစားဖြစ်ဖြစ်ပဲမတွင်တွင်ပါဗျာဘာသစ္စာလဲမှန်ပါဗျာခြေစကောင်းဆုံးတကိုယ်လုံးရှာခြင်းလို့ရှာနော်မှန်ပါဒုက္ခဆိုတဲ့တရားအဖျားတစ်ထောက်သာတွေ့တယ်မှန်ပါဗျာအဖျားတစ်ထောက်သာဒုက္ခမတွေ့လဲရှိလို့လားမရှိဘူးမရှိပါဗျာမရှိဒုက္ခအတီးတော့မပန်းချောင်းမှန်ပါဗျာပန်းချလိုက်တဲ့တခြင်းတမ္မာဝါစာတမ္မာကမ္မန္တတမ္မာအယူဝတိလာမိခင်၃ပါးဝင်လားဝင်ပါဗျာရှုဉာဏ်၅ပါးနဲ့ပေါင်းတော့၈ပါးမကြည့်ဘူးဝင်ပါဗျာ၈ပါးပြည့်တဲ့အခါခန္ဓာကတွေ့တည်ရဝင်ပါဗျာဖြစ်ဖြစ်ကတွေ့တည်ရဝင်ပါဗျာလောကုတ္တရာလို့မောလားဝင်ပါဗျာသောတာပတ္တိမေသောတာပတ္တိဘုရားတွေပယ်တာလည်းစိတ်သိပ်ပေါ်မကောင်းဝင်ပါဗျာဒိဋ္ဌိဝိသိကိစ္စမပယ်ဘူးလားဝင်ပါဗျာစဉ်းစားကြွယ်နော်အနုတ္တိယဒိဋ္ဌိဝိသိကအနုတ္တိယကိရတာပဲတာပေါ့မှန်ပါဗျာဒိဋ္ဌိဝိသိကအနုတ္တိယကိရတာပဲတော့ပရိယုဌာနမနောကံလာပြည့်မှန်ပါဗျာမနောကံဝိတ္တကမကာယကံဝိသိကနာပြည့်မှန်ပါဗျာမလာရင်အပယ်သွားတဲ့ကံနေမကုန်လားမှန်ပါဗျာကုန်ရင်အပယ်ခန္ဓာဇတ်မသိင်းမှန်ပါဗျာပါဏပညာလို့မဟုတ်လားမှန်ပါဗျာညာတပညာကြည့်နာပညာပါဏပညာနော်မှန်ပါဗျာဤဉာဏ်သုံးဉာဏ်ရတော့အနမတက်ကတန္တရာကရှာကိုယ်ပြုကြတဲ့အကုသိုလ်ကံကြောင့်အနန္တကပ္ပပထွေမြအမျှပြတဲ့အကုသိုလ်ကံနဲ့အကျိုးပေးခွင့်ရပြည့်ရအကုန်လုံးဟောဒီကံဖြစ်မသွားလားဖြစ်ပါဘူး။ဤနယောင်ကျိုးစားအထုပ်ပုံမလို့လားဖြစ်ပါဘူး။အဲ့ဒါလိုစီလပန်းဟောတာတရားနာပရိသတ်လေးတောင်းသောတာပန်တရာကအနာကရဟန္တာဖြစ်သွားတယ်နော်။နဲ့ဒီတဲ့တပုံကြီးအကျွတ်တန်းဝင်သွားကြတာပေါ့။စံတလုံးမှမတက်တဲ့စီလပန်းကဟောတာကွာ။ဘလောင်များအားရစရာကောင်းတယ်လေနော်အဲ့လိုစိတ်သိဖို့မကောင်းလားဟဲ့ဤနေရာရောက်ကျိုးစားအထုဘောကဲဖြည့်စေခန္ဓာကဖြစ်ဖြစ်ပါသစ္စာနော်ပြီးတာကပြီးတာကနောက်ခန္ဓာမလားသိစက်ကအကွက်ဖန်တဲ့ကွက်ရှိတကွက်နဲ့ဘယ်နှပါငါးလေးညဤရှိသွယ်ကိုဘာနေရှင်ရမြည်ဒီတို့ဒီဓမ္မတို့သည်တိယရဏတိနိယရဏနိသုံးပါးသောယရဏတို့ကို၎င်းတိသာသနာတိနိသာသနာနိသုံးပါးသောသာသနာတို့ကို၎င်းကံမိစွာကံကံမိစွာကုသိုလ်ကံကမ္မပစ္စကံအကျိုးတို့ကို၎င်းတဲ့ရဟမယုံကြည်ပါ့ကြီးအရှင်မြတ်ပြယုံကြည်သင်အားလျောစွာဤတဲ့ယခုကကာလနဲ့လေအာတမတောပြီးအရှင်ပြတို့အာတန်နဲ့မျက်မှောက်တော်မြည်အနိပါ၌တိရရဏေနသရုံတော်သုံးပါးနဲ့သားတော်ဣထေငသီလာနိအေငါရှိပန်းပြီးတော့တရားတော်မြတ်ကြီးကိုတမာရီတော်ကလေးတော်ကောင်းတော်ခံဆောက်ကြည့်ရမယ်ဘယ်နိုင်ကြည့်ရမလဲဒါလည်းပြီးတော့ဝတ္တုနိစခုနှစ်ရှိတိုင်တိုင်စပန်ဘောဇင်အပြောင်းရံ့ကတင်ငဲအစရှိသောလူအုပ်တို့စုစုတို့ကို
如果说叔叔老姑，当然当然当然如意照样比较平时平常的高，当然呢当然变化的就化了，不要有利润，当然有那生产有点把一些面加，阿南妈的外出去到，阿达家外出到生产队去参加到，这设定有。在那说那生产队来买，不是买个六百些面皮啊？电啊，工人啊，工作工一工了，工作卡干的，一年没面的办过，办包嘛，一年没将要将要那些面皮啊？干我干了多少劳动干了？没得嘛人，地家庭也要帮我，人啊嘛，一年三年半年，包啊没过地方些面皮啊？一都比面工人多，一年再多帮了啊？把这些嘛，一都都想面皮有嘛？一都想面皮有嘛？得嘛，妈妈干。第二个面路上对待路上的帮助的设定的关于设定路边的路我们人家把这里大多数的人家压压把这里半年前不要面遇了一百多人人类是不住了但把两人自己的人马两人自己的手机一旦人马两人的故事破巴嘎后姑娘为这段家人工接受住地马拉工作马达比住那三米天八天的阿拉高阿西里亚尼沙沙达马罗阿拉冈，伊玛丹普雷丹这样子叫么？这样的普雷丹罗阿拉冈，伊米丹呢必须米龙个，伊丹呢也马米罗阿拉冈，欧桑呢、英桑呢、江桑呢、德马永桑呢、蒙马桑呢、尤克桑呢、阿加德桑呢、高桑呢、张桑呢、约桑呢、缪桑呢、达达纳多桑呢，十九老噶巴拉南米尼玛沙东塞隆建立加工多。为你啊，都给他，都给他带着啊，帮了啊。马西亚嘛，也都在讲那边，那边面你就弄多年。你伢偏讲伢伢嘛，在这里都给他互相参加咱西家工地。你目的的比例嘛，我描述些，我们都偏讲嘛，在这里。人呢，这个孤独也破巴个好。路呢，咱们带着啊，帮了钱的这钱啊，孤独啊，伢不回家吧，走。孤独，阿弥呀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 。